အားလုံးမင်္ဂလာပါဆရာတော်ဆိုင်ဖြစ်ပါတယ်ဒီနေ့မှာတော့ပေါ့နော်ဆရာတော်ပိချက်ပေါင်းမှာကွန်မန့်မှာလာမိကြတယ်ဒီဖိလစ်ပိုင်လက်ဒီဇိုင်းလေးကိုဆရာသင်ပေးတော့မှာဖြစ်ပါတယ်အဲ့ဒါဆိုရင်ဆရာတို့လိုက်ကြည့်ကြအောင်နော်ရင်ဆုံးပေါ့နော်ဆရာတို့ဘာလုပ်မလဲဆိုရင်စက်ကူလေးကိုယူလိုက်ပြီးတော့လေးခောက်လိုက်မယ်ပေါ့နော်လေးခောက်ပြီးတော့ဆရာတို့ဘာလုပ်မလဲဆိုလို့ရှိရင်အခုဆရာတို့ခောက်လိုက်တဲ့အဲ့ဒီအပိတ်ဖက်ကနေပြီးတော့ဒီအတွင်းဘက်ကို 5cm တမမလက်မနဲ့ဆိုရင်လက်မအဲ့ဒီအောက်ဘက်ကိုကျတော့ဆရာတို့ကလက်မနဲ့ဆိုရင်3လက်မစင်တီနဲ့ဆိုရင်9.5 cm ရောမှာဖြစ်ပါတယ်ပြီးလို့ရှိရင်ဆရာတို့အဲ့ဒါလေးကိုပေါင်းခတ်လိုက်မှာဖြစ်ပါတယ်ပေါင်းခတ်ပြီးရင်ဆရာတို့ဘာလုပ်လိုက်မလဲဆိုလို့ရှိရင်အခုလိုလေးဝိုင်းလိုက်မှာဖြစ်ပါတယ်နော်ပြီးလို့ရှိရင်ကိုလိုချင်တဲ့ပေါ့နော်ဂျိုင်းဝါရမရအောင်ဘာလုပ်မလဲဆိုရင်ဆရာတို့တိုင်းမှာဖြစ်ပါတယ်ဆရာတို့လိုချင်တဲ့ဂျိုင်းဝါပေါ့နော်10.5 cm လက်မနဲ့ဆိုရင်4လက်မနဲ့2စိတ်ကလေးရပါတယ်ဆရာရဲ့ဂျိုင်းရှိက40 cm ပေါ့နော်ဆရာတို့62ပေါင်လိုက်တော့42 cm လက်မနဲ့ကျော်16လက်မရှိအောင်မှာ62လက်မပေါင်တော့18လက်မဖြစ်ပါတယ်အဲ့တော့မှဆိုတော့စားလိုက်တဲ့အချိန်မှာအဲ့ဒီအဖြေလေးရလာတာဖြစ်ပါတယ်။လေးနဲ့စားလိုက်တော့ပေါ့နော်။ဆိုတော့ဘယ်လောက်ရလဲဆိုရင်10.5 cm လက်မနဲ့ဆိုလို့ရှိရင်4.2ရခဲ့တာဖြစ်ပါတယ်။အဲ့ဒီရဲ့အဖြေရတာပါ။အဲ့ဒီအဖြေကိုဒီအဝိုင်းမှာလာပြီးတော့ရမရဆိုတာတစ်ဆက်တိုင်းပဲ။ဒီလိုမှပေါ့နော်။ကိုလိုချင်တဲ့အဖြေတက်လိုနေရဆိုလို့ရှိရင်ဘာလုပ်မလဲဆိုရင်အောက်ချဖောက်မယ်။ပိုနေရဆိုလို့ရှိရင်အခုအဝိုင်းတဲ့ပေါ့နော်အပေါ်လေးတို့ဖောက်မယ်ပေါ့နော်ဆရာတို့အကွက်တီးရတာဖြစ်တဲ့ကြောင့်မို့ဆရာဒါလေးကိုညှက်လိုက်မှဖြစ်ပါတယ်ညှက်ပြီးလို့ရှိရင်အခုလိုဘေးဥပုံလေးထွက်လာမှဖြစ်ပါတယ်နော်အဲ့ဒီဘေးဥပုံလေးကိုဆရာတို့ပေါ့နော်အခုဆရာသားသလိုပေါ့နော်ကြည့်ခောက်ရလေးတဲ့အတိုင်းမလုပ်လိုက်မယ်ဆိုလို့ရှိရင်ဒီမီနီလေးနဲ့လိုက်တာလိုက်ပါနော်ပြီးလို့ရှိရင်ပေါ့နော်စားရဲ့အချီပေါ့နော်ဘာလုပ်မလဲဆိုရင်ယူခဲ့ပါမယ်စားရဲ့အချီကိုလည်းအလုပ်ခုလိုပဲပေါ့နော်ဘာလုပ်မလဲဆိုရင်လေးခောက်လိုက်မယ်ပေါ့နော်လေးခောက်ပြီးတော့ဘာလုပ်မလဲဆိုလို့ရှိရင်ခုနကတော့ဆရာတို့လုပ်တယ်လို့မျိုးပဲပေါ့နော်ဘေးဦးလုပ်တယ်လို့လုပ်ဆရာမလို့တော့ဘူးဘာလုပ်မလဲဆိုရင်မီနီလေးနဲ့ပေါ့နော်ခောက်ရလေးအတိုင်းဘာလုပ်လိုက်မလဲမီနီလေးနဲ့တားလိုက်မှာဖြစ်ပါတယ်တားပြီးလို့ရှိရင်ခုနဘေးဦးအရှိတိုင်းလေးကိုပေါ့နော်အဲ့ဒီရဲ့ခုနကတော့ခောက်လိုက်တဲ့စက်ကူအဝါမှာဘာလုပ်မလဲဆိုလို့ရှိရင်အခုလိုလေးဆရာဝိုက်လိုလေးဝိုက်လိုက်ပါနော်အခုဆရာဝိုက်တို့လေးဝိုက်ပြီးသွားပြီဆိုရင်အဲ့ဒီရဲ့ဘဲဥလေးရဲ့ဘေးကနေပြီးတော့ပေါ့နော်လက်မနဲ့ဆို3လက်မစင်တီနဲ့ဆိုရင်9.5 cmပေါ့နော်အခုဆရာလှုပ်တယ်လို့မျိုးပေါ့နော်အပေါ်ချမ်းကိုပဲမလုပ်မလဲဆိုလို့ရှိရင်လိုက်မှတ်ပြီးတော့ပေါ့နော်အဝိုင်းလေးတစ်ဝိုင်းမလုပ်လိုက်မလဲတားလိုက်မှဖြစ်ပါတယ်โอเคအဲ့ဒါဆိုရင်ဆန်နဲ့တူလိုက်ကြည့်ပေးပါနော်အခုလိုပေါ့နော်ဆိုအနီဝိုင်းလေးဝိုင်းပြီးဆိုရင်ခုနအဲ့ဒီအဝိုင်းလေးရဲ့ဘေးကို9.5 cm လက်မနဲ့ဆိုရင်3လက်မပေါ့နော်ဘာလုပ်မလဲဆိုရင်ထပ်ပြီးတော့ဆိုတော့ဘာလုပ်ရမလဲဆိုလို့ရှိရင်အခုလိုလေးပေါ့နော်ဝိုင်းမှာဖြစ်ပါတယ်အခုတော့ပေါ့နော်ဆိုတော့ကတီးတောင်လို့ပေါ့နော်အမဲလေးနဲ့ဝိုင်းပြမှာဖြစ်ပါတယ်အခုလိုလေးဝိုင်းပြီးသွားပြီဆိုလို့ရှိရင်အဲ့ဒီဘေးဦးလေးရဲ့အောက်ကို5 cm လက်မနဲ့ဆိုရင်2လက်မဘာလုပ်မလဲဆိုရင်ဆင်းပြီးတော့ဘာလုပ်မလဲဆိုရင်မြင်းဖြောင်းလေးဘာလုပ်လိုက်မလဲတားလိုက်မှာဖြစ်ပါတယ်เนาะအဲ့ဒါဆိုရင်ဆင်းရတူချက်လိုက်ကြည့်ပေးပါပြီးလို့ရှိရင်အပေါ်အဝိုက်ကလေးတွေကနေဘာလုပ်မလဲဆိုရင်ဒဲလေးတွေချမယ်เนาะဆရာကအနီကိုအနီတိုင်းလေးဘာလုပ်လိုက်မလဲချလိုက်မယ်အမဲကိုပေါ့နော်ဆရာအမဲတိုင်းလေးဘာလုပ်မလဲဆိုရင်ချလိုက်မယ်ပေါ့နော်ကွာကွမ်းကိုလုပ်တယ်ဆိုလို့ရှိရင်မှတ်မိရဆိုလို့ရှိရင်စိုက်လို့လုပ်လို့ရပါတယ်ဆရာတော့ဘာလုပ်မလဲဆိုရင်ပေါ်အောင်လို့ပေါ့နော်အရောင်လေးနဲ့ခွဲပြလိုက်တယ်ပြီးလို့ရှိရင်အဲ့ဒီဘဲဥလေးကိုအခုလိုဘေးလေးထားလိုက်ပြီးတော့အဲ့ဒီဘဲဥလေးရဲ့တဝက်ထိတွေ့လားခုဆရာလုံးနေသလိုဘဲဥလေးရဲ့တဝက်ထိဘာလုပ်လိုက်မလဲဆိုရင်အခုလိုလေးအဲ့ဒီထောင်းလေးကနေဘာလုပ်လိုက်မလဲဝိုင်းလိုက်ပြီးတော့အောက်ကိုမြင်ပြောင်းဆွဲချမှာဖြစ်ပါတယ်เนาะဒီဘက်ကိုလုပ်သလိုဟိုဘက်ကိုလည်းဆရာဘာလုပ်လိုက်မလဲဆိုရင်လှုပ်လိုက်မှာဖြစ်ပါတယ်အဲ့ဒီဘဲဥမှာတားရတဲ့အလဲမြင်းလေးနဲ့ဒီခုအလဲမြင်းလေးနဲ့ညီနေမှာဖြစ်ပါတယ်ပြီးလို့ရှိရင်အခုလိုလေးထားလိုက်ပါမယ်เนาะခေအားပြီးလို့ရှိရင်ဘာလုပ်မလဲဆိုရင်ကက်ချီလေးနဲ့အပတ်လေးလေးခိုင်းလိုက်မှာဖြစ်ပါတယ်အခုလိုလေးကိုက်ပြီးသွားပြီဆိုလို့ရှိရင်ပေါ့နော်ဆိုတော့ပတ်လဲ1 cm တမမဟုတ်ရင်လက်မနဲ့ဆိုရင်လေးစိတ်ချမ်းပြီးတော့ပေါ့နော်ပတ်လဲဘာလို့လို့ရပြီလဲဆိုလို့ရှိရင်ဟောပေါ့နော်ပိတ်စားကိုက်လို့ရပြီဖြစ်ပါတယ်ဒါတော့ပေါ့နော်ဆရာကဒီအဲ့ဒီအထက်အဝိုက်ကလေးတိုင်းပတ်လဲလေးဘာလုပ်မလဲဆိုရင်တစ်ချက်ပေါ့နော်စက်ကူမှာကူပြရမယ်အဲ့ဒါဘာလုပ်ဖို့လဲဆိုလို့ရှိရင် lining ဒါမှမဟုတ်လို့ရှိရင် coffee မာလေးပေါ့နော်ဘာလုပ်ဖို့လဲဆိုရင်အဲ့ဒီမှာသွားကတ်ရမှာဖြစ်ပါတယ်အဲ့ဒါမတနောက်လေးဖြစ်မှာပါအဲ့ဒီ lining နဲ့ coffee မာတွေအစားပေါ့နော်ဆိုတော့ဘာလုပ်လို့ရလဲဆိုရင်မြင်းမီတို့ဘာလို့ပေါ့နော်ပိတ်ချမ်းတွေဘာတွေလဲသုံးလို့ရပါတယ်ဟုတ်ပြီနော်ဒီဥစ္စာအဲ့ဒီပမာဏလေးကတော့ဆိုတော့မြင်းမီပိတ်ချမ်းဒါမှမဟုတ် coffee မာပေါ့နော်အဲ့ဒါလေးအဲ့ဒီမှာသွားကတ်ဖို့ဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ပေါ့နော်ပိတ်စလည်းကိုက်ပြီးပြီဟောပေါ့နော်အခုလိုပုံလေးရခဲ့ပြီဆိုရင်အခုလိုလေးဆရာခောက်တယ်လို့လေးပေါ့နော်ပိတ်စကိုအခုလိုလေးခောက်လိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်ဆရာတော့ပေါ့နော်ပိတ်စမကိုက်ပြတော့ဘူးပြီးလို့ရှိရင်အဲ့ဒီ take လေးကိုဘာလုပ်မလဲဆိုရင်ခောက်မယ်ပြီးလို့ရှိရင်ကိုလိုချင်တဲ့ white ကလေးရအောင်လို့ဘာလုပ်လိုက်လဲဆိုလို့ရှိရင်အခုလိုလေးပေါ့နော်ဆိုတော့ပြန်ပြီးခောက်ပြရမယ်နော်ဒါလေးကဆိုတော့ပေါ့နော် lining လေးဘာမဟုတ်လဲပိတ်ချမ်းလေးတွေ copy မာလေးတွေကတ်ထားလို့ရှိရင်အခုလိုလေးပေါ့နော်အတွင်းထဲအဖြူဖြူလေးဖြစ်နေမှာပေါ့နော်အဲ့လိုလေးကတ်ထားပြီးတော့အဲ့ဒီ white ကလေးတိုင်းဘာလုပ်လိုက်မလဲဆိုရင်ဆိုတော့ပိတ်စလေးကိုအခုဆရာခောက်တယ်လို့လေးဘာလုပ်လိုက်မလဲခောက်လိုက်မှာဖြစ်ပါတယ်နော်ခေတာဆိုလို့ရှိရင်ဆရာခောက်တာလေးကိုတစ်ချက်လေးအတူတူလိုက်ကြည့်ပြပါဦးနော်ဟ
ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဆိုတော့ပိတ်ဆက်လေးမှာဒီလိုခောက်လိုက်လို့ရှိရင်ကိုလိုချင်တဲ့ဂျိုင်းအဖြစ်လေးအဝိုက်ကလေးကရလာမှာဖြစ်ပါတယ်။ဘာနော်အင်ဂျီဂျိုင်းမှာဒီတိုင်းလေးပဲဘာလို့လိုက်နေလို့မလဲဆိုရင်သွားတက်လာမှာဖြစ်ပါတယ်။ဒါတော့ပေါ့နော်ဆိုတော့အောက်ကပေါ်အောင်လို့ဆက်ကာလာပြလေးနဲ့ပြလိုက်တာဖြစ်ပါတယ်။ဒါဆိုရင်ဒီခုဆက်သမီးတော်ဖိလစ်ပိုင်လက်ကိုအလုံးမရချလိုက်မယ်လို့ဆက်နေနေမျှော်လင့်ပါတယ်။ဒါဆိုရင်စနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုလို့ရှိရင် like share လုပ်တော့ဖို့မမေ့ပါနဲ့เนาะအားလုံးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်